လက်ရှိရစင်ကေပါဟိုအချောင်းရာကြီးမတိုက်ဆိုင်လို့သဘောထားကြီးမတိုက်ဆိုင်လို့မဖြစ်နိုင်တဲ့အဆုံးလန်ခွဲလိုက်ရတဲ့သဘောပါကိုကိုမချစ်ပဲနဲ့သူများကိုပူချင်းမိတဲ့ခါကျရင်အဲ့အချစ်တရားမေတ္တာနေပြီးတော့အတောက်ဘက်ကိုရောက်သွားတဲ့ခါကျတော့နှစ်ဖက်စလုံးကအစင်မပြေနိုင်ဘူးပေါ့နော်အဲ့လိုမျိုးမယုံနိုင်ဘူးလက်လက်မခံနိုင်ပါဘူးမန်တန်ပြောရလို့ရှင်ဒီ relationship ကြီးအပြန်အစင်ပြောင်းစူးစမ်းရမလဲဆိုပြီးတော့ဟိုတောက်ပေါင်းစုံနေရာပေါင်းစုံနေပြီးတော့အဲ့လိုစူးစမ်းခဲ့ရမျိုးရှိတယ်တကယ်လို့ရှင်ဘာမှတားလို့မရဘူးဆိုတဲ့အခါကျတော့အဲ့လိုပေါ့ဘာမှနောက်ထပ်လူတစ်ယောက်ကိုထချစ်ဖို့ဆိုတော့တုံတန်းနည်းနည်းခတ်သွားမယ်လို့ထင်တယ်ဆိုလို့ရှိရင်ဒါအခုလက်ရှိတာ single လို့တည်ထားတယ်ဗျ။အကြောင်းလေးပြောပြပေးပါအောင်။ဟုတ်လက်ရှိရ single ပါ။ဘယ်လိုပြောရင်ကောင်းမလဲ။single ဆိုတာကဒါအခုလက်ရှိတဲ့ relationship ကဒါပြတ်တောက်သွားတာလား။ဘယ်လိုဖြစ်သွားလဲ။အဲ့ဒါလေးကပြောပြပေးပါအောင်။ single ဆိုတော့ပြတ်သွားပြီပေါ့နော်။ဟိုအကြောင်းအရာကြီးမတိုက်ဆိုင်လို့သဘောထားကြီးမတိုက်ဆိုင်လို့မဖြစ်နိုင်တဲ့အဆုံးလန်ခွဲလိုက်ရတဲ့သဘောပါ။ကိုယ့်ဘက်ကနေပြီးတော့relationship တက်တန်းဆိုလို့ရှိရင်ဒါကတော့ကြာကြာလေးတွေ့တယ်။အမ်ကျွန်တော်က3နှစ်နေပါလောက်တော့ရှိရဲ့ဟုတ်။ဘယ်လိုပြောမလဲညီမသူ့ပေါ်အများကြီးမိခိုခဲ့ရလို့ပြောလို့ရတယ်ပေါ့နော်။အရာအလုံးပုံအပ်ထားတယ်။ဆိုတော့အဲ့လူတယောက်မရှိတော့တဲ့အခါကျရင်ဖြစ်လာတဲ့ခံစားချက်ကကိုဆိုတာဘာမှမဟုတ်တော့ဘူး။ကိုဆိုတာပျောက်သွားတယ်ပေါ့နော်။ဒါကပေါ်ကမှဟိုမင်းကလေးတယောက်အနေနဲ့ဆက်ကြောသက်တယောက်အနေနဲ့ရခဲ့တဲ့သင်ခန်းစာတစ်ခုလို့ပဲကိုကိုသတ်မှတ်ပါတယ်။နောက်ဘယ်တော့မှဟိုအဲ့လိုမဖြစ်အောင်လို့ကိုကိုလည်းအငြင်းနဲ့ဒီသင်္ကန်းစာရရနေပြီးတော့ပြန်ပြီးတော့ဟောဖြစ်ရမှာပါ။ဟိုကိုကိုရက်တည်နိုင်တဲ့မိန်းကလေးတယောက်ကိုကိုချစ်တဲ့မိန်းကလေးတယောက်ဖြစ်အောင်ပဲစူးစမ်းနေပါရဲ့ပေါ့နော်။ကိုကိုအဓိကတော့ဟိုကိုကိုမချစ်တတ်လို့ချစ်တယ်ပြဿနာရဲ့ပေါ့နော်။ကိုကိုမချစ်ပဲနဲ့သူများကိုပိုချင်းမိတဲ့ခါကျရင်အဲ့အချစ်တရားမေတ္တာနေပြီးတော့အတောက်ဘက်ကိုရောက်သွားတဲ့ခါကျတော့နှစ်ဖက်စလုံးကအစင်မပြေနိုင်ဘူးပေါ့နော်အဲ့လိုမျိုး။အဓိကအချိန်ရန်ယူခဲ့ရတယ်ပေါ့နော်။အရန်လည်းပြိုလဲခဲ့ရတယ်။အရန်လည်းစိတ်ပင်ပန်းခဲ့ရတယ်အဲ့ဒါကြောင့်မလို့ဒီတန်ရာတွေကပဲကိုကိုတတ်မလာအောင်ဒီလိုမျိုးပြန်ပြီးတော့နန်းနန်းထနိုင်အောင်ကို့တန်ရာတွေကပဲဟိုကုစားပေးခဲ့တာပေါ့နော်မယုံနိုင်ဘူးလက်မခံနိုင်ပါဘူးမန်တန်ပြောရလို့ရှင်ဟိုဘယ်ဟာမှတော့မမြဲဘူးပေါ့နော်တရားသဘောအရပြောမယ်ဆိုရင်လည်းမြဲခြင်းတရားဆိုတာမရှိပါဘူးဘယ်ဟာမှမမြဲပါဘူးအဲ့ဒါကိုသိရဆိုပေမဲ့လည်းမင်းကလေးတိုင်းကချစ်တက်ကြတာပဲလေအရင်ချစ်တက်ကြတာလေပြီးတော့စူးစမ်းခဲ့ပေါ့အဆုံးဆုံးဒီစူးစမ်းခဲ့တယ်ဒီ relationship ကြီးအဆင်ပြေအောင်ဘလို့ပြန်အဆင်ပြေအောင်စူးစမ်းရမလဲဆိုပြီးတော့ဟိုတောက်ပေါင်းစုံနေရာပေါင်းစုံနေပြီးတော့အဲ့လိုစူးစမ်းခဲ့ရမျိုးရှိတယ်ဒါမဲ့ဟိုခါကြလို့ရှင်ကံကုံလို့ရှင်လည်းဘယ်ဟာမှတားလို့မရဘောနော်ကံမကုံလည်းမသိဘူးပေါ့ကံကုံအလောစီကတော့ဟိုကံကုံလို့ရှင်ဘာမှတားလို့မရဘူးဆိုတဲ့ခါကျတော့အဲ့လိုပေါ့ဘာမှဒီကြတော့ဟိုခုလိုမျိုးဖြစ်နေအောင်တော့အရင်စူးစမ်းခဲ့ရတယ်ပေါ့နောက်ထပ်လူတစ်ယောက်ကိုထချစ်ဖို့ဆိုတော့တုံတန်းနည်းနည်းခတ်သွားမယ်လို့ထင်တယ်အဲ့တော့ဟိုမိန်းကလေးတိုင်းဒါအချစ်ဦးလို့ပြောလို့ရတယ်ဒါကလေဟိုမိန်းကလေးတိတ်ခါမရှိလောက်အောင်လို့အများကြီးစူးစမ်းခဲ့ပါတယ်ဒါပြောရင်တော့မကောင်းပါဘူးเนาะဒါပေမဲ့တကယ်ကိုအဆုံးဆုံးထိအဆုံးဆုံးမှာအဆုံးဆုံးထိအမေကပြောရင်နေ့မှာမိန်းကလေးမှနားမရှိဘူးလားဆိုတော့အမေကအမြင်ဆိုရယ်ဟိုဒါမဲ့လည်းကွက်ချစ်တာ哦သိရမလားဒါမဲ့အခုကျမှအရာအလုံးအချိန်ယူပြီးတော့တေချာပြန်စဉ်းစားကြည့်ခါကျမှကိုမှားခဲ့မယ်သိတာ哦 relationship တစ်ခုမှာပေါ့နော်အသက်ကြီးပဲကွာတဲ့အခါမျိုးမှာပေါ့ဒီလိုလက်ခံနိုင်တဲ့ဟိုဘယ်လိုလဲလေဘယ်ပေါ့ဒီလိုကွာတာမျိုးကြီးရှိနေလို့ထင်တာအသက်ကြီးကြောင့်အရေးပါလားအသက်ကြီးကရှိမပါဘူးလို့ထင်ရပေမဲ့တကယ်တမ်းကျတော့အရေးပါပါတယ်အဲဆို generation တစ်ခုကွာသွားတဲ့ကျန်တဲ့ကြောင်မလို့သူ့တွေးခေါ်ပုံနေနဲ့ဟိုကိုယ့်ရဲ့တွေးခေါ်ပုံနေကမတူတော့ဘူးလေမတူတဲ့ခါကျတော့တချို့နားလဲမူနားလဲပြီးနိုင်တဲ့အရာတွေကအရန်ကိုခက်ခဲသွားတာပေါ့နော်သူကလည်းဟိုကိုအသက်အများကြီးกว่าတဲ့သူနဲ့တွေ့ရဆိုတော့ကိုကအရန်ငယ်သေးတော့သူ့တချို့အရာတွေကနားလဲမူမပြီးနိုင်ဘူးပေါ့နော်ဟိုနားလဲပြီးဖို့စူးစမ်းရမယ်ဒါကိုယ့်ရဲ့အဆုံးဆုံးပဲလေဒီတက်ပို့ပြီးကိုကနားလဲမူမပြီးနိုင်ဘူးကို့အရွယ်နဲ့သူကတော့ဒီတက်ပို့အများကြီးနားလဲရလို့ချင်တာမျိုးပေါ့နော်အဲ့လိုမျိုးလူမျိုးညှိမရမျိုးလေးရှိတာပေါ့မှာတကယ်တမ်း3နှစ်မှာပြောရလို့ရှိရင်တနှစ်ကျော်လောက်ကကုံလောက်ကဒါဟို romantic color လေးပေါ့အလုံးအရင်ဆင်ပြေနေနောက်ပိုင်းကျတော့တယောက်ကြောင်တယောက်တိလာကြတယ်ပို့ပြီးတော့ close ဖြစ်လေးတယောက်ကြောင်တယောက်ပို့ပြီးတော့နားလေလေးသူ့ရဲ့ dead side တွေကိုယ့်ရဲ့ dead side တွေပေါ်လာတယ်ပေါ့နော်အဲ့ခါကျတော့
ဟိုကိုလက်ခံနိုင်မလားရှေ့ဆက်သွားမလားနားလည်မှုယူမလားဆိုရဲချက်ဒီနေပဲဟွာပြစ်ခဲ့ကြရပါเนาะအဲ့ဈားထဲမှာလည်းအများကြီးနားလည်မှုယူခဲ့တယ်အများကြီးညှိနှိုင်းခဲ့ပေါ့အဓိကညီမတို့ဒီပထမတစ်ခါတော့လည်းအဲ့လိုဖြစ်ခဲ့ဘူးပါတယ်ပြတ်သွားတဲ့ခါကျတော့တရားကိုကလည်းတရားစခန်းဝင်နေသူကလည်းဖုန်းကြီးဝတ်သွားတယ်အဲ့လိုမျိုးတရားအလုပ်လေးလုပ်ရင်းနဲ့ပဲနှစ်ယောက်သားပြန်ပြီးတော့ဘရိတ်တိုင်းယူခဲ့ကြတာပေါ့เนาะဘရိတ်တိုင်းယူရဲ့ကာလအတွင်းမှာနှစ်ယောက်လုံးဒီတရားအလုပ်လေးလုပ်ခဲ့ကြတယ်ပြီးတော့ပြန်တွဲကြတယ်ပြန်တွဲခဲ့ကြတယ်ပေါ့เนาะအဲ့တော့တော့ကံမကုန်သေးဘူးထင်တာပေါ့အဲ့လိုမျိုးပေါ့ဆိုအခုချိန်မှာရောဒါနောက်ဆုံးအနေနဲ့အဲ့လိုမျိုးပြန်အစဉ်ပြေသွားနိုင်နေတယ်ဆိုပြောနေချက်မျိုးရှိသေးတာမြမမှာတော့ဘယ်လိုပြောရမလဲဟိုရှေ့ဆက်ဖြစ်မဲ့အရာဘာမှတော့ပြောလို့မရဘူးပေါ့နော်လောလောဆယ်ကတော့ကိုတယောက်တည်းပါပဲဒီလိုတယောက်တည်းဖြစ်နိုင်အောင်အရန်စူးစမ်းခဲ့ရတယ်ဟိုမဆိုအရန်ချစ်တာကိုယူယူမမိုက်ချစ်တဲ့အချက်မျိုးလို့ပြောလို့ရတယ်ဆိုတော့တော်တော်ကြီးကိုကိုယ့်ကိုယ်ကိုချစ်တတ်ဖို့တော်တော်ကြီးကိုတင်ယူခဲ့ရတယ်ပေါ့နော်အဲ့လိုမျိုးအများကြီးလဲကို့ဖိမပေးရဲ့အမတွေရောအကိုရောအများကြီးဘေးနားမှာရှိရယ်ပေါ့နော်အကုန်လုံးကဟိုအများကြီးပေါ့တော်တော်လေးကိုစိတ်ပိုင်းဆိုင်ရာ supporting ပေးချပါတယ်ပြန်လည်ရှင်းတာလာခဲ့တာအဓိကတော့မမေးကြောင့်ဖြစ်မှာမမေးပေါ့မမေးကိုလည်းဒီနေရာနေပြီးတော့တကယ်ကျေးဇူးတင်ပါတယ်ဟိုသမီးဘွားမှာဘယ်သူမှမရှိဘယ်သူမှဘေးနားမှာမရှိရောအချိန်မှာမမေးပဲဘေးနားမှာရှိပေးခဲ့ရပေါ့နော်ဟိုပြောလို့ရှင်အမေကညီမတို့ကတကယ်တငယ်ချင်းတယောက်လို့အမလို့တငယ်ချင်းလို့ဘေးနားမှာရှိပြီးတာအမေစကားလည်းအများနဲ့နားမထောင်ခင်နားထောင်ခင်လည်းမပါဘူးဘောနော်ဒါပေမဲ့တကယ်တမ်းဘေးနားမှာတခုခုဖြစ်ပြီးဆိုအမေမရှိပြီးတာအခုချိန်ကြီးပေါ့ဟိုစိတ်ပိုင်းဆိုင်ရာအရန်ပြုတ်လဲခဲ့တယ်အဲ့လိုကိုယ့်ကိုယ်အဲ့လိုမျိုးဘာမလို့ဆိုတာဘာမှမသိလောက်အောင်တည်ချင်ခဲ့တယ်စိတ်ကြီးအရန်ထိခိုက်ခဲ့တယ်ဘာမှမလုပ်ချင်တော့ညှို့လင်းချက်တီးပျောက်ခဲ့တယ်အဲ့လိုအချိန်မှာဟိုမမေရပဲဘီနာမှနေပြီးတော့ပဲလမ်းပြပေးခဲ့ရပါတော့နော်အမေကိုရမ်းချစ်ပါတယ်ဘယ်သူမှဆိုအားလုံးကဟိုချစ်ပြီဆိုရင်တက်တက်လုံးရည်ရွယ်ထားကြတာပဲလေဒီလူတယောက်ချင်းနေဒီလူကငါဘေးနားကနေပြီးတော့ဘယ်တော့မှထွက်သွားမှာမဟုတ်ဘူးငါဘေးနားမှာအမြင်နဲ့ရှိနေမှာပဲဆိုရယ်စိတ်ကတော့ရှိတာပေါ့နော်ဒါလူတိုင်းပဲအဲ့တော့နောက်ပိုင်းကျတော့ဟိုဒါညှိမရတာတွေဘလို့မှမဖြစ်နိုင်တော့တယ်အဲ့လိုမျိုးခံစားရရှိတာတဲ့ခါကျရင်တော့ဘလို့မှမတက်နိုင်တော့ဘူးပေါ့ဟိုပြောချင်တာကတော့ဆစ်ဖြစ်နေမှန်းသိရတဲ့နဲ့ရုံမထွက်နိုင်ဘူးဆိုရင်ဒါကိုမိုက်မဲရကြမှာပေါ့နော်ဟင်ရတော့တကယ်တောက်ဆစ်ဖြစ်နေမှန်းသိရဲ့ကိုဒါပေမဲ့မယုံထွက်နိုင်ခဲ့ဘူးတောက်ဆစ်ဖြစ်တယ်ဆိုတာဒါသူမှားလို့လည်းမဟုတ်ဘူးကိုမှားလို့လည်းမဟုတ်ဒါပေမဲ့နှစ်ယောက်ကညှိလို့မရတဲ့ဟာမျိုးရှိတာပေါ့နော်ဒီလိုတောက်ဆစ် relationship ကနေပြီးတော့ယုံထွက်နိုင်ပြီဆိုတာနဲ့ကိုယ့်ကိုယ်ရန်ကိုအခုချိန်မှာအကုန်ယူမိတယ်အော်နောက်ဆုံးတော့ငါယုံထွက်နိုင်ခဲ့ပြီယုံထွက်နိုင်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့အရန် feeling ကဘယ်လိုမျိုးလဲဆိုတော့အရန်လွတ်လပ်သွားသလိုခံစားရတယ်အရန်ကိုစိတ်တည်ပေါ့ပါသွားပြီးတော့အခုအလုတ်ကိုပဲအရင်အာယုံဆိုင်ဖို့ပဲခေါင်းထဲရှိရောခေါင်းထဲမှာအခုအလုတ်ပဲရှိပဲမို့နော်ဒီအခုရိုက်မဲ့ဇက်လန်အတွက်ကိုလည်းအကောင်ဆုံးပြင်ဆင်နေပါတယ်အကောင်ဆုံးစူးစမ်းပြီးတော့ပြဿနာတွေရှိကိုလာခဲ့မယ်လို့လည်းတကယ်ကတိပေးပါတယ်ကိုကိုမချစ်တတ်လို့ပြဿနာကြီးဖြစ်ခဲ့တာညီမသာကိုကိုအရင်ချစ်တတ်မယ်ဆိုရှင် self love အားနေတာပေါ့နော်အဲ့လိုမျိုးအခုကိုကိုချစ်တတ်အောင်တင်ယူနေတယ်စူးလဲစူးစမ်းနေတယ်ဟုတ်ပြီးတော့ now relationship ဒီပါရလာခဲ့မယ်ဆိုရင်လည်းကိုကအဲ့ဒီလူအတွက်ကိုဘယ်လိုပြောရမလဲကိုကဘသူအတွက်မှကိုပြောင်းလဲပြီမှာမဟုတ်ပါဘူးကိုရဲ့ဖြစ်တည်မှုတိုင်းကိုရဲ့ဒီပင်ကိုစိတ်ကိုရဲ့ဒီဖြစ်တည်မှုတိုင်းအရာရာအားလုံးလက်ခံပေးနိုင်တယ်သူမှလက်တွဲဖြစ်မယ်လို့ထင်ပါတယ်ဒီအဲ့ဒီလူနဲ့တွဲလို့ကိုကပြောင်းလဲပေးနေရတယ်ဆိုလို့ရှိရင်ဒါအဲ့လူကကိုချစ်တာမဟုတ်ဘူးလीเนาะအဲကြောင့် now relationship တွေဆိုကိုတိတ်ချာစဉ်းစားပြီးတော့မှပဲတွဲဖြစ်သွားမှာပါဟောလက်တလောကတော့ဒီအဓိကဒီ commercial လေးတွေအဓိကပို့လို့ဖြစ်တယ်ပေါ့เนาะ photo shooting လေး commercial အဲနောက်ကျတော့ဒီရုံးမှကျတော့ဒီဇာလန်အတွက်တစ်ခုရိုက်ဖို့ရှိပါတယ်ခေါင်းဆောင်နေရာမှာရွေးခန့်ထားရတယ်ပေါ့เนาะအဲဒီဇာလန်အတွက်အခုအဲ့ဒါလေးအတွက်အရင်ပြင်ဆင်နေရပေါ့เนาะအဲ့ဒါလေးကိုဟုတ်ကဲ့ပါဆိုတော့အဲ့ဇာလန်အတွက်အကြောင်းဒါပြောပြလေးရမယ်နည်းငယ်လာပြောပြဟုတ်ဇာလန်တွဲကတော့ဒီတနုဇာလန်တွဲလေးပေါ့နော်ဟိုတနုရိုးရဇာလန်တွဲလေးပေါ့အဲ့ဒီတနုရိုးရဖြစ်တဲ့တကြောင်မို့ညီမအဓိကဘာသာစကားနဲ့ပတ်သက်ပြီးတော့အဓိကပြင်ဆင်နေရတယ်ပေါ့ဇာလန်တွဲတစ်ခုလုံးမှာညီမတနုလိုပဲပြောရမှာဖြစ်တဲ့တကြောင်မို့လို့ဒီရိုးရတွေဟိုလိလာတယ်သူတို့ယဉ်ကျေးမှုတွေအကုန်လုံးလိလာတယ်ဘာသာစကားအဓိကပေါ့နော်စကားဘာသာစကားတော့တက်မြတ်ဖို့ကမလွယ်ဘူးဆိုတော့ညီမဒီပင်တရားမှာပဲနေပြီးတော့ဟိုနေတိုင်းဈေးသွားလိုက်ဟိုဟာလောက်လိုက်ဒီသူတို့ဟိုတနုလူမျိုးတွေနဲ့စကားပြောပြီးတော့ညီမဒီသူတို့ရဲ့ဒီလေယူလေသိန်းတွေကိုအဓိကနားထောင်နေပေါ့နော်အဲ့လိုမျိုးလေးအဲ့ဒါတင်နေရပေါ့နော်ဟုတ်ကဲ့အဓိကကတော့
ละนี่ใจประเทศที่อารมณ์มึงอารมณ์นึกสบายดีที่ปูพี่ว่ากางซ่งกางซ่งใหญ่เนี่ยจูซาไปอาบามีอาบีจ้าบ่าวดีที่ปูพี่ว่าเลยชิบีจ้าบ่าวจะเชื่อไหมที่สุดเชื่อไหม